Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က register ဖြစ်မှာဒီ page owner ကိုယ်တိုင် request review တင်ထားတယ် request review တင်လို့ဆိုတော့တော်တော်ကြာသွားခဲ့ပြီအခုချိန်ထိ activate မဖြစ်သေးတဲ့အတွက်ကြောင့်ဒီနေ့ဒီ video မှာဒီ process ကိုဘယ်လိုမျိုး activate ဖြစ်အောင်လုပ်ရမလဲဆိုမှဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်လည်း page ID ကိုဘယ်လိုတင်သွားရမလဲဆိုမှလည်းဒီ video မှာကျွန်တော်တစ်ခါလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page home ကိုကျွန်တော်တစ်ချက်ယူသွားပြမယ်Okay ဒီမှာတစ်ချက်ကြည့်ပြီးဆိုတော့နည်းနည်းအောက်ဆင်းလာမယ်နည်းနည်းအောက်ဆင်းလာပြီဆိုဒီမှာ Boost University ဆိုပြီးပေါ်တယ်ဒီလိုဆိုကျွန်တော်တစ်ချက်ထောက်လိုက်မယ်ဆိုရင်ဒီမှာ page not allowed to address ဆိုပြီးပြထားပါတယ်ဒါကြတော့ page ဘက်ကနေကြော်ညာခွင့်ပိတ်ထားတဲ့အတွက်ကြောင့်မို့ကျွန်တော် C detail နေပြီးတော့လို့ရှိရင်ကျွန်တော်ဒီနေရာပြန် data ရောက်မယ်ပြီးလို့ရှိရင်တော့ဒီ page ကိုကျွန်တော်အလုံးဝအသေးစိတ်စစ်ဆေးပြီးမှဒီ page မှာ registered ထိထားတဲ့ post မှန်တယ်အားလုံးဖြုတ်ထားတယ်ပြီးလို့ရှိရင်ဒီ page ရဲ့ profile မှာလည်း registered ထိထားတဲ့အတွက်ကြောင့်မို့သူ့ရဲ့ profile ပုံနဲ့ကျွန်တော်ဖြတ်ပြီးမှအားလုံးအစင်သစ်ဖြစ်သွားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာကျွန်တော် request တက်ပြီးကျွန်တော်တင်ဖို့တင်ပြီးကျွန်တော်အသေးစိတ်လုပ်ပြီးကျွန်တော်ပြပြမယ်ပြီးလို့ရှိရင် ID တင်ဖို့တင်နဲ့ပတ်သက်ပြီးကျွန်တော်ပြပြမှာပေါ့နော်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ request တက်ပြီးတင်မယ့်နေရာမှာ main menu ဖြစ်နေတယ် request တက်ပြီးတင်လို့မရပါတော့ဒီ process လည်းဘယ်လိုမျိုးလုပ်သွားရမလဲဆိုကျွန်တော်တစ်ခါလေးပြပေးမယ်ကျွန်တော် Facebook team နဲ့ like ချက်ခဏခဏထိုင်နေကြမှာ Facebook team ဘက်ကနေ link တစ်ခုပေးထားရှိတဲ့အတွက်အဲ့ link ထဲကျွန်တော် request တက်ပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်အဲ့ link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်တစ်ချက်လာမယ်ဒီ plus icon တစ်ချက်နေမှာကျွန်တော်ဒီမှာ page ဆိုပြီးချလိုက်ပါမယ် okay ချလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် request view of registered page ဆိုပြီးပေါ်တယ်အောက်မှာတစ်ချက်ကြည့်မှဆိုရင် select your page ဆိုပြီးပေါ်တယ်ဒီလိုဆိုကျွန်တော်တစ်ချက်နေမှာအခုဖြစ်ပြနေတဲ့ဒီ page ကိုတစ်ချက်ယူသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆို ID တင်ခိုင်းတာဥစ္စာရှိအောင်ကျွန်တော်ဒီနေရာမှာဆို ID တင်ထားမယ်ဘယ်ဥစ္စာနဲ့ ID တင်ထားရမလဲဆိုလို့ရှိရင်ကျွန်တော် Facebook account ကိုဘယ်ဥစ္စာနဲ့ ID တင်ထားတယ်အဲ့ဒီဥစ္စာနဲ့တင်ထားရမယ်အိမ်ဆိုကျွန်တော်တို့ဒီ request review တင်ဖို့ ID တင်ဖို့ဆိုရင်ကျွန်တော်ရဲ့ personal Facebook account ID တင်ထားရမယ်အဲ့အတွက်ကျွန်တော်ခါလေး live group ဖြစ်အောင်ကျွန်တော်ရဲ့ဒီ ID တင်ထားလားမတင်ထားလားဆိုကျွန်တော်တစ်ချက်ယူတော့ပြမယ်ပြီး setting တစ်ချက်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဖြစ်လာမှဒီ ID တင်ဆိုတော့တစ်ချက်နေတော့လိုက်ပါမယ်Okay ကျွန်တော် case မှာဒီအစင်းအောင်ဖြစ်နေတယ်တကယ်လို့လူကြီးမင်းတို့တွေ request review တင်မှာဆိုရင်ဒီလိုမျိုးအစင်းအောင်ဖြစ်မှာ ID တင် approval ဖြစ်မှတယ်ကျွန်တော်ဒီဥစ္စာ request review တော့ပြီးတင်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request review တင်တဲ့အခါမှာဒီနေရာမှာဘယ်ဥစ္စာနဲ့ request review တင်ထားလဲတကယ်လို့မှတ်ပုံတင်နဲ့တင်ထားလားရင်မောင်းလက်စနဲ့တင်ထားလားအဲဥစ္စာနဲ့ပဲကျွန်တော်ဒီနေရာမှာလာပြီးမှ request review တင်ရပါမယ်အဲ့တော့ကျွန်တော်ဒီမှာဒီ confirm editing ဆိုတော့ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ် Okay ကျွန်တော် case မှာတော့ကျွန်တော် request review တင်လို့ပြီးတော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် close ဆိုပြီးနေလိုက်ပါမယ်ကျွန်တော်ဒီဥစ္စာတော့ဒီတင်နဲ့ skip လုပ်ပြီးသွားလိုက်တော့ပေါ့နော် Okay ကျွန်တော်ဒီဥစ္စာတစ်ချက် close ဆိုပြီးနေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တင်နေရတဲ့ request review တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် link တစ်ခုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက် plus icon လေးတစ်ချက်နှိပ်ပြီးမှကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL လေးကိုကျွန်တော်တစ်ချက် copy ကူးပြီးထည့်သွားရမယ်အဲ့တော့ကျွန်တော်သူ့ရဲ့ page home ကိုတစ်ချက်ပြန်သွားမယ်ပြီးရင်ကျွန်တော်ဒီအပေါ်လေးတစ်ချက် copy ကူးပြီးကျွန်တော်အခုနဲ့နေရာတစ်ချက်ပြန်သွားပါမယ် page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင် affiliate တင်မဲ့ server ကိုကျွန်တော်တခြားလေးရေးပြီးထည့်သွားမယ်အဲ့ဒီ server ကိုကျွန်တော်တစ်ချက်ရေးတော့ပြပါမယ်ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာလည်းမဟုတ်သေးဘူးOkay ဟုတ်တယ်ကျွန်တော်ဒီဥစ္စာလေးပေါ့ဒီဥစ္စာကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် ID လည်းအားလုံးထည့်ထားပါတော့ကျွန်တော်ဒီမှာတစ်ချက်ပြပေးလိုက်ပါ ID ကနောက် page 939ခွန်ဟုတ်တယ်နော်ပြီးလို့ရှိရင်ကျွန်တော်တစ်ချက်လာမှာဆိုရင်နောက် page က939ခွန်အားလုံး right ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာလေးကျွန်တော် copy ကူးပြီးမှဒီမှာ page လို့ပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်ရမယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီ page quality ကိုကျွန်တော်တစ်ချက် screenshot ဆွဲမယ် page ad quality ကိုကျွန်တော်တစ်ချက် screenshot ဆွဲပြီးမှကျွန်တော်ဒီနေရာ attach လုပ်ပြီးထည့်သွားမယ်ကျွန်တော်ဆွဲထားပြီးသားရှိတဲ့အတွက်ကျွန်တော်ဆွဲထားပြီးသားထည့်ပြီးကျွန်တော် direct ထည့်သွားပြပါမယ် Okay ဒီပုံစံအားလုံးထည့်ပြီးဆိုကျွန်တော်ဒီကနေ request review ဆိုကျွန်တော်တစ်ချက်သွားပြီးတင်လိုက်ပါမယ် Okay ဒီမှာ from successfully ကျွန်တော်ဒီလိုတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page ကတပတ်အတွင်းမှာပြန်လာ boost လုပ်လို့ရတော့ခဲ့မှာပေါ့နော်ကျွန်တော်တို့ဒီအိမ်တော့ဒီ page owner ကိုလည်း request review တင်တဲ့အခါမှာမတိနားမလဲမနဲ့ page ကိုမစစ်ဘဲနဲ့တော့ request review တော့ပြီးတင်လိုက်အတွင်းမှာကြာတော့ခဲ့တယ်ဒီလိုကြာတော့ခဲ့ပြီးရက်ပေါင်း30ပြည့်တော့ခဲ့ပြီဆိုရင် permanently registered ဖြစ်တတ်ပါတယ်အဲကြောင့်မို့ကျွန်တော် page ကို
တေချာလေးစစ်ဆေးပြီးမှ request view တော့ပြီးတင်ရပါတယ်ပြီးလို့ရှိရင် add account ID တင်ပြီးသား account နဲ့ request view တော့ပြီးတင်ရပါတယ်ဒီဥစ္စာကျွန်တော် hosting နဲ့တစ်ခါလေးကျွန်တော် video လုပ်ပြီးတင်ထားပြီးတဲ့ဥစ္စာရှိပါတယ်အဲ့ဒီကျွန်တော်အားလုံး setup လုပ်ပြီးတင်လိုက်တယ်ပြီးလို့ရှိရင်ဒီ page owner ကိုနောက်ထပ်ပြန်မတက်ပုံပညာတင်တဲ့အခါမှာနောက်ထပ် profile တစ်ခုပြန်တင်တဲ့အခါမှာ registered ထိတဲ့ဥစ္စာနဲ့တော့တင်လိုက်တဲ့အခါမှာ registered ဖြစ်သွားခဲ့တယ်ပြီးလို့ရှိရင်ဒီကျွန်တော်ဒီ copy တက်ပုံပညာတင်လို့မရပါဘူး copy တက်ပုံပညာတင်ချင်တဲ့ဆိုရင်အဲ့ဒီ copy တက်ပုံ download ဆွဲလိုက်ပြီးမှကိုယ်တိုင်တေချာလေး edit လုပ်မှ profile မှာတင်လို့ရမယ်သူများရဲ့ profile ကို download ဆွဲပြီးကျွန်တော် page မှာလာပြီးတင်လို့မရဘူးတချို့ဇေယျအောင်ဇေယျဝယ်သမားတွေကဒီ dai တွေကတင်လိုက်တဲ့ group တက်ပုံတွေ download ဆွဲပြီးမှ edit မလုပ်ဘဲနဲ့ profile မှာလာပြီးတင်လို့ရှိရင်ကြော်ညာ ranking ဘာညာလုပ်ပြီးသွားမယ်ဆိုရင်တော့ပြန် registered ဖြစ်သွားခဲ့မှာပေါ့နော်ကျွန်တော်ဒီလိုမျိုး request view တင်တဲ့အချိန်မှာကျွန်တော် page မှာဆိုရင် copy တက်ပုံနဲ့ပတ်သက်ပြီးတင်လို့မရဘူးကျွန်တော် page ကိုသူရဲ့ significant နဲ့တေချာလေးလိုက်နာပြီးတင်သွားရမယ်အဲ့ဒါမှတည်း request view အောင်မှာပေါ့နော်ပြီးခဲ့တဲ့အခါတော့ကျွန်တော် request view တင်ပေးတယ်ပြီးလို့ရှိရင်ဒီ page owner ကိုလည်းဒီတင်လိုက်တဲ့အတိုင်းပြန် registered ထိသွားခဲ့တဲ့အတွက်ကျွန်တော်ပြန်မှ request view တင်မလိုက်တဲ့ဖြစ်ပါလေအားလုံး live proof နဲ့ကျွန်တော်ရှင်းပြပေးတယ်ပေါ့နော် okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတွေရဲ့ Facebook ad မှာဖြစ်စေဒီ page ad မှာဖြစ်စေ page quality error တခုတက်လို့ရှိရင်ဒီအပေါ် Viber နဲ့မှတစ်စင်ကျွန်တော်ကို contact လုပ်မဲ့မြင်မြင်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်